1942ခုဖေဖော်ဝါရီလအတွင်းကရိုက်ကူးထားသောရေနံချောင်းမြို့အပါအဝင်မြမရေနံမြေမှရေနံတွင်းများကိုရိုက်ကူးထားသည့်ရုပ်ရှင်မှတ်တမ်းဖြစ်ပါသည်ရေနံချောင်းမြို့သည်မြန်မာနိုင်ငံအလဲပိုင်းမကွေးတိုင်းအတွင်းရှိမြို့တစ်မြို့ဖြစ်ပြီးရန်ကုန်မြို့မှမိုင်ပေါင်း363မိုင်အကွာအေယာဝတီမြစ်ကမ်းတွင်တည်ရှိသည့်မြို့ဖြစ်ပြီးရေနံအများပြားထွက်ရှိရာမြန်မာရေနံမြေလည်းဖြစ်သည့်ရေနံချောင်းမြို့အပါအဝင်တခြားသောရေနံထွက်ရှိရာမြန်မာရေနံမြေမှရေနံတူးဖော်ထုတ်လုပ်ခဲ့ကြပုံမြင်ကွင်းများအားပြည်တပါရာမောင်သတင်းဌာန၏ရုပ်ရှင်သတင်းထောက်ကင်မရာမန်မော်ရီဖိုမှရိုက်ကူးထားသည့်အတန်တေးရုပ်ရှင်မှတ်တမ်းဖြစ်ပါသည်ယခုမှတ်တမ်းမှာဒုတိယကမ္ဘာစစ်အတွင်းဂျပန်တပ်များမြန်မာနိုင်ငံကိုဝင်ရောက်တိုက်ခိုက်သိမ်းပိုက်စာအချိန်မြန်မာပြည်မှဗြိတိသျှတပ်များဆုတ်ခွာခဲ့ကြရာတွင်ရေနံချောင်းမြို့မှာဖြူဟာမြောက်အရေးပါသောနေရာတစ်ခုဖြစ်သည့်အတွက်ရေနံချောင်းပါဝင်တခြားသောရေနံထွက်သည့်မြို့ရွာများရှိရေနံတွင်းများရေနံတူးဖော်ထုတ်လုပ်ရေးလုပ်ငန်း30ပစ္စည်းများအပါအဝင်မြန်မာရေနံမြေအားဂျပန်တို့လက်သို့အလျင်အမြန်မကျရောက်နိုင်စေရန်ဗြိတိသျှတို့ကမြေလန်စနစ်ကျင့်သုံးကာမိရှုဖြစ်စီမှုမပြုလုပ်မီရက်ပိုင်းအလိုကာလအတွင်းကူထားသည့်ရှားပါမှတ်တမ်းဟောင်းတစ်ခုဖြစ်သလိုဒုတိယကမ္ဘာစစ်အတွင်းမြန်မာပြည်မှအောင်မြင်စွာဆုတ်ခွာသွားသောဗြိတိသျှတို့သည်ဂျပန်တပ်များချီတက်လာရာတွင်နှောက်နှေးကြံ့ကြာစေရန်တခုတည်းသောအေယာဝတီမြေကူးတရားကိုလည်းဖောက်ခွဲဖျက်ဆီးခဲ့ကြသေးပါသည်မှတ်တမ်းတွင်ရေနံချောင်းမြို့အပါအဝင်ရေနံထွက်ရှိရာမြို့များ၏ရေနံမြေများတွင်ရေနံများတူးဖော်ထုတ်လုပ်ခဲ့ကြသည့်ရေနံတွင်းတူးဆင်းတဲ့ရေနံပတ်များရေနံကုမ္ပဏီတွင်ဝင်ရောက်ကာအလုပ်လုပ်နေကြသောမြန်မာရေနံလုပ်သားများ၏ရေနံတူးဖော်ရေးလုပ်ငန်းမြင်ကွင်းများတို့အပြင်တူးဖော်ထုတ်လုပ်၍ရရှိလာသောရေနံတို့ကိုများပြားလာသည့်ပိုက်လိုင်းများဖြင့်မြင်းများချောင်းများဖြတ်ကျော်ကာရေနံလောင်ကန်များရေနံကြက်ဆက်ရုံများရှိရာသို့ပိုက်လိုင်းအစစ်စင်ဖြင့်ပို့ဆောင်နေသည့်ရှိလျားလာသောရေနံပိုက်လိုင်းတစ်လျှောက်မှမြင်းများတို့ကိုရိုက်ကူးထားပါသည်ဒုတိယကမ္ဘာစစ်မဖြစ်ခင်အချိန်နဲ့စစ်ပွဲအစောပိုင်းကာလမြန်မာပြည်မှဗြိတိသျှတို့အောင်မြင်စွာမဆုတ်ခွာခင်အချိန်ကာလအထိဗြိတိသျှပိုင် POC ကုမ္ပဏီအပါအဝင်တခြားနယ်ချဲရေနံကုမ္ပဏီတစ်စုတို့ရဲ့မြန်မာရေနံမြေမှရေနံအမြောက်များတူးဖော်ထုတ်လုပ်ရောင်းချခဲ့ကြပုံကိုသိသာထင်ရှားစွာမြင်တွေ့နိုင်သည့်ရှားပါမှတ်တမ်းကောင်းတစ်ခုလည်းဖြစ်ပါသည်ဒုတိယကမ္ဘာစစ်မဖြစ်မီနဲ့ဂျပန်တို့မြန်မာနိုင်ငံကိုမကျူးကျော်ခင်ကမြန်မာရေနံမြေမှဗြိတိသျှတို့၏ရေနံထုတ်လုပ်မှုသည်နှစ်စဉ်ရေနံစီးပေါင်း 6.5 တန်းအထိရှိခဲ့သည့်1948ခုမြန်မာပြည်လွတ်လပ်ရေးရပြီးနောက်တွင်ဗြိတိသျှတို့ဆယ်စုနှစ်ပေါင်းများစွာကြာအောင်ထုတ်ယူသုံးစွဲခဲ့ကြသောမြန်မာရေနံမြေရှိရေနံတွင်းအများပြားတို့တွင်ရေနံများလုံးဝခန်းချောက်သွားခဲ့ကြသည့်အထိဖြစ်လာခဲ့ရပါတော့လေအခုလိုမြန်မာနိုင်ငံရဲ့ရှားပါမှတ်တမ်းတွေကိုအမြဲကြည့်ရှုချင်သူများအနေနဲ့ဒီ channel ကို like and subscribe လုပ်ပြီးအပေးကြည့်ရှုနိုင်တယ်လို့ Facebook မှာတော့ Reality Show Page မှာ like and follow လုပ်ပြီးအပေးကြည့်ရှုနိုင်ပါတယ်